ကျောင်းချင်းလဲဇော်ဖို့အောင်ကျောင်းချင်းလေးရောင်များပျောက်ဆုံးအချီကြံကပါလေးပဲတနောကလုံးဂျုံမိုးစိန်နာနေစေကိုရင်ထဲမှာလဲမောင်မဲပေးတန်ကပူလောင်နေစေလေးရောင်တချို့ကအခန်းထဲဝဲပိုဒီရဲ့ထိုးကခုစဲချေရောက်ပန်းကြီးတခုလိုပဲ ကံကိုပန်းကြောက်တဲ့ပွင့်တန်ရင်ကြည်ကားပဲဆက်ကများရေအတွက်လက်ပန်းနိုင်လေးရဲ့ဌာနပြီးအိုးဆွေးကိုကြည့်ကြတာအတမ်းနေသွားတယ်အပန်းတရားဆိုပြီးသာတည်သွားလဲခေါရုံများကျူနေတဲ့စောင်းဟောင်းလေးတုံလူပဲ ဒီပြဆက်ကြလာအစုံကောင်းရဲ့မှုပေါက်ခွဲတယောက်ချင်းဆိုင်ရာအိမ်မက်တယ်လူကြီးညော်လင်းတဲ့လမ်းမလေးလူတယောက်မှု